သမားအလုံးမင်္ဂလာပါဗျာပရိသတ်များအတွက်ရှန်ကုန်မြို့ရင်းမှာကျင်းပပြုနေတဲ့ဖွဲ့အမျိုးအခမ်းအနားမျိုးတွေကိုစိုက်ကူးတင်ဆက်ထုတ်လွှင့်ပေးနေတဲ့ရန်ကုန်မြင့်ကွင်းချက်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဗျာဒီနေ့မှဆိုရင်တော့ပရိသတ်များတော့ချမ်းမြေမြရေးသားကြောင့်ရဲ့73ချိန်မြောင်ရေးကြီးချမ်းမြေတင်းနှင်းစင်ပွဲအခမ်းအနားနဲ့စောင်းအောင်စုနှင်းတဲ့ပွဲအခမ်းအနားမြင့်ကွင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာဆိုရင်တော့နေရာစီကျောင်းပိတ်ရဲ့ကာလတွေမှာဆိုရင်ကျောင်းသားကျောင်းသူတွေကိုလိမ္မာရေးကြီးလာစေရန်ရည်ရွယ်ပြီးတော့ရေးကြီးလိမ္မာတင်းနှင်းတွေကိုဖွင့်လှစ်နေရဖြစ်ပါတယ်ဗျာဒီတင်းနှင်းတွေမှာဆိုရင်တော့အနာဂတ်ကာလမှာဆိုရင်နိုင်ငံတာကောင်တမိကောင်ရေးသနာတွေကိုထွက်ပေါ်လာစေရန်ရည်ပြီးတော့ဖွင့်လှစ်ခဲ့ရဖြစ်ပါတယ်ဗျဒီတင်းနှင်းတွေမှာဆိုရင်တော့အနာဂတ်ကာလမှာဆိုရင်တော့နိုင်ငံတာကောင်တမိကောင်ရေးသနာတွေကိုရေးကြီးလိမ္မာစေရန်ရည်ပြီးတော့ဖွင့်လှစ်ခဲ့တဲ့တင်းနှင်းတွေဖြစ်ပါတယ်ဗျဒီနေ့ခန်းတော်ကတော့မင်္ဂလာတော်မျိုးနဲ့လေးလောင်းငယ်ကျေးရွာမှာတရှိတဲ့ချမ်းမြေမြရေးသားမှာကျင်းပပြုလုပ်ခဲ့ရဖြစ်ပါတယ်ဗျဆက်လက်ပြီးတော့လည်းရှန်ကုန်မြင်ကွင်းချက်ပရိသတ်များလည်းဒီနေ့အခမ်းအနားမြင်ကွင်းတွေကိုဆက်လက်ပြီးတော့ရှိပေးကြပါအောင်ခင်ဗျာပရိသတ်များကိုဒီနေ့မှာဆိုရင်တော့နေရာစီကျောင်းပိတ်ရဲ့ကာလအတွင်းကျောင်းသားကျောင်းသူများယဉ်ကျေးလိမ္မာစေရန်ရည်ရွယ်ပြီးတော့ဖွင့်လှစ်ခဲ့တဲ့ယဉ်ကျေးချမ်းမြေတင်နှင်းရဲ့စာအောင်စုနှင်းသမီးပွဲအခမ်းအနားနဲ့တင်နှင်းစင်ပွဲအခမ်းအနားမြင်ကွင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နေ့စဉ်နေရာစီကျောင်းပိတ်ရဲ့ကာလတွင်ဖွင့်လှစ်ရှိတဲ့ယဉ်ကျေးချမ်းမြေတင်နှင်းကို73ချိန်မြောက်အဖြစ်တင်နှင်းသားတင်နှင်းသူ229ဦးနဲ့ဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်။ဆိုပါတဲ့နဲ့ဒီကနေ့ခန်းတော်ကိုတော့မင်္ဂလာတော်မျိုးနဲ့ဗဒမားမျိုးတဲ့လေးအောင်ကန်စံပြကျေးရမှာရှိတဲ့ချမ်းမြေမြရိတ်သားကျောင်းမှာဖွင့်လှစ်ခဲ့တာပဲဖြစ်ပါတယ်ဒီမှာဆရာတော်ရဲ့တောင်းပေးချက်အရကျွန်တော်ကဒီရင်ကြီးဒီဟိုချမ်းမြေမြရိတ်သားမှာဝေယဝဆဥက္ကဋ္ဌလုပ်နေရပါတယ်ဒီမှာရှိတဲ့ဝေယဝဆအားလုံးကိုတောင်းပြီးဆောင်ရွက်ပေးနေရပါတယ်နေရာဒီမှာတော့အခုလိုကလေးတွေကိုထူအဖြစ်အလေရန်နဲ့ဖြည့်ပြီးတဲ့ကလေးနဲ့အထက်တန်းကလေးတွေဆယ်တန်းပါပါပေါ့အဲ့ကလေးတွေအားလုံးကိုကျွန်တော်တို့ရင်ကျေးချမ်းမြေတင်နန်းဆိုပြီးတော့ဗုဒ္ဓအချင်းကတင်နန်းလေးဖွင့်တာကိုတောင်းယူပေးနေရပါတယ်ရင်ကျေးလိမ္မာတင်နန်းဖွင့်တာကတော့ကျွန်တော်တို့ဗုဒ္ဓဘာသာမြန်မာသာသမီကလေးတွေငငယ်ရွယ်တဲ့ကဗုဒ္ဓအဆုံးအမလေးတို့အခြေခံကြကြတိသွားပြီးဒါနဲ့သူတို့ကမှစွဲသွားပြီးတက်လက်လုံရှာတက်ပါလုံကျင့်သုံးသွားနိုင်ဖို့ ਨੇ ဥပမာအပြင်ပြောရင်အိုးလုတဲ့အချိန်မှာကျွန်တော်တို့ဒီအိုးဖို့ခင်မှာအိုးမှာခဏလေးတစ်စိကလေးတရားနောက်ဆုံးအိုးပဲကွဲသွားတော့လေဒီမှာကြံခဲ့တဲ့တစ်စိကလေးတရားမပြောင်းမပြတ်ရှိသွားသလိုကလေးတွေရဲ့ရင်မှာဗုဒ္ဓရဲ့အတိဗုဒ္ဓဘာသာရဲ့အရေးအငွေအကြီးအမှုတွေတည်မြဲနေအောင်ရည်ရွယ်ပြီးတော့ဆရာတော်ပူဇော်တာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့မူလရန်ဖြည့်ပြီးသားလေးရန်စုထာရန်ဖြည့်ပြီးသားကလေးတွေနဲ့ကိုရန်ဖြည့်ထားပြီးသားကလေးတွေကိုမတ်လဆောင်မွေးပြီးတဲ့ချိန်တက်ကသူဝန်ထမ်းကတော့သူကတိကျဆောင်မွေးလို့ဖြစ်နေတာအဲ့ဒီကလေးတွေကပြီးမှလာရင်တော့လာကြပါတယ်။တော့အခြေခံကတော့ကျွန်တော်ကလေးစိုးထရန်ဖြည်တာနေပြီးတော့နဝရန်မာတန်ဖြည်ပြီးတော့ကလေးတွေအားလုံးကိုယောက်ျားလေးဆိုရင်ဒီမှာသင်္ကန်းစီးပေးပါတယ်။မိန်းကလေးဆိုရင်လည်းတိလရှင်တိတ်ခါရှင်ဝတ်ပေးပါတယ်။သူတို့ကို၃ပတ်တီးတီးကျွန်တော်ကနှစ်တန်းနှစ်တန်းဖွင့်လာခဲ့ပါတယ်။အခုကျွန်တော်တို့ဒီနှစ်ဖွင့်နေတာဆိုမတ်လ9ရက်နေ့နဲ့စဖွင့်တာဒီ26နေ့ဒီအားလုံး၃ပတ်တီးတီးပါ။73ချိန်မြောက်တင်နန်းဖွင့်ခြင်းဖြစ်ပါတယ်။ဒီတင်နန်းကတော့အမှန်တော့ဆရာတော်ချမ်းမြေမင်းဆရာတော်ကြီးကချမ်းမြေဆရာတော်ဖြာကြီးနဲ့သူ့ရဲ့မွေဆရာမကနိုင်ကိုဆရာတော်ကြီးနဲ့သူ့ရဲ့အကိုအရင်ဖြစ်တဲ့မဟာမြိုင်ဆရာတော်ဘုရားတို့ရဲ့ကြွန်ကြားဆုံးပြအောင်မဆုံးမမှုနဲ့ဒီတင်နန်းမျိုးဆက်ပြီးတော့ဖွင့်လာတာပါစပြီးတော့ဖွင့်လာစမ်း2006ခုနှစ်စပြီးဖွင့်လာတာဆိုအခုဆိုရင်ကျွန်တော်တို့73ချိန်မြောက်ဖြစ်လာပါပြီကျွန်တော်တို့ကတင်နန်း3ပတ်ဖွင့်လာမှာပို့ချတာကတော့ဆရာတော်တွေနဲ့ဆရာလေးတွေကိုလည်းတိလရှင်ဆရာလေးတွေတိခါရှင်တွေနဲ့ပို့ချပါတယ်သူတို့မှလည်းဒါဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ပါဠိပတ်တာစာပေကိုကျွမ်းကျင်တာဖြစ်လို့ကျွန်တော်တို့အပြင်ကတော့ဇေနာဆွတ်ချီတို့လိုပုပ်ကိုကြီးတွေကဇာရိတအပိုင်းနဲ့တိမတ်ဆရာအပိုင်းနဲ့လေနာဆွတ်ချီအကြောင်းအကျောင်းချမ်းမကြီးမကောင်းလို့မအားလို့မနေနိုင်မဆိုရင်ကျွန်တော်ကပို့ဝင်ပြီးတော့တည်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 အလုပ်တင်ချပေးပါတယ်အဲ့လိုညပြင်စနေနေ့တိုင်းစနေနေ့တိုင်းမှာဆောင်ဝဲဖြစ်ရပါတယ်စနေနေ့မှာဖြည့်ပြီးတပတ်စာကျွန်တော်တင်ထားတော့တပတ်မေးသွားပြီးတော့အမှတ်ကိုပေးသွားတဲ့စနစ်လုပ်ပါလေအဲ့ဒီသုံးခုပေါင်းရဲ့အမှတ်တွေကျွန်တော်စုပေါင်းပေါင်းပြီးတော့မှပထမဒုတိယတတိယရေးသွားပါတယ်အဲ့လိုပြီးတော့စုများချင်းမြင်သွားတာဖြစ်ပါတယ်ကျွန်တော်တို့80ပြီးတော့ဒီတင်နန်းနေနှစ်စဉ်နှစ်တိုင်းနေရာဒီမှာဖွင့်သွားမှာဖြစ်ပါတယ်အခုမနစ်ကစပြီးကျွန်တော်တို့ဆရာတော်ကပြင်ဥလွင်ပြင်စာရေးတာမှာချမ်းမြေမြရေးတာကိုသူဖွင့်ထားပါတယ်အဲ့ဒီမှာမနစ်ကစပြီးတော့လည်းစပြီးတော့ဖွင့်နေပါပြီဒီတင်လည်းပဲဖွင့်မှုအစီအစဉ်ရှိပါတယ်ချမ်းမြေမြရေးတာဒီရန်ကုန်မှာတော့အမြဲတမ်းပဲနှစ်စဉ်နှစ်တိုင်း
malah zangan ni pula malah gonglok ti, jono mianan pun leh siapa le. Jono di cami mian itu dah, amatun lama aji. Di lengan sambil cium teh mah siapa le. Tama mian lah amatun lama ini dah kahen lama solusi London secret seyong ye si. Di lengan sambil cium teh dia mah nanti mah si le jeda wa, tuai lai le logo simpi wa le. Jeda ye cium le, cawi ka gue jo si le, mi di dah mah jono sah terapi le, cium le siapa le. Di ada di mana. Dulu cuma nuya di mana keliru tu, jam ni pun dah lalu. Buddha bahasa, Buddha ye tadah nahu, lisa lalu, laisa lalu, kematian bawa na, bawa macam ni, kematian wibat na, bawa macam ni, sebab buku macam ni, cium ni jangan pun di mana pun lila siapa le. Tama pun lo, jeda wujud ni soye, jadi wujud ni buku tu wujud ni ha, jeda pun ni pun, jangan mian seni ha pun tahu le. Tuto pun ni sa pun ni ni ha, sabi liye di di gua, adi yogi lah ha, yogi ha. Alur biaya liat titi naah barai, ay alur biaya biar liat naah biro ma, alur lalai, yuk liat naah lalai, alur lalai, so liat mian dia niya sa biro, siaroh tu mende cini li tuir cini li kemtang siaroh shop doa barai, siaroh yogi timbang shop thade boh mudi biro, di yogi ye cini sumpah ti biro siaroh sebi nyaja doa biro. Kena guru, nama hotel datang jadi Yusui sate ni barai. การอาสาที่จะมาโร่ช่วยมีไอซีอาร์พีอาร์จีอาร์โอกาสอาสาที่อยู่ชิคุกุโร่เก็บีงาวาตีลาคันยูโร่มุกเกบารีไอ้หนอมาโร่ฉันจะช่วยมีตัวเนี่ยพิมพ์ยาวิโกมุติโอกาสเซียร์เลนูนาสุจิมาสตูนจีมีตัวเนี่ยเป็นตัวยูตรงเดือดสก้าโชคทับปีเกบารี แต่สุดท้ายมาเว่ยมีนารมณ์อยู่ในอุโชยมุมมาแต่แล้วพูดถึงท่าจีนในปัตตานีวันนี้สก้าโชคทับปีเกบารีไอ้หนอมาโร่ซาจ้าสยามยานีจีเจตังอารมณ์ยาสยามลินยาอาสยามรอยลูดิงเอเน่นวากามาวัตถุเงียบสักการ์ลูเรงเอบารีไอ้หนอมาโร่ที่นั่นมีกูซา ก็ยิ่งมีหัวใจนี่ที่เราเชื่อเสียเลยไม่ตุกข์การีรู้มาที่นั่นช่วยจูงยากูเชื่อเลี้ยงเจ้าไปเยี่ยมบ้านนี่ประเดี๋ยวเมื่อกี้จันทร์รุ่งยังไงมาสุยคลีดเงียบยังเงี้ยเส้นตรงยี่บวกเดียร์ลิงมาเยี่ยชาชีเซียนอยู่เอ็บิโดนุยาดีเชิงจังเบย์กาลามยารีเห็นเจ้าเลี้ยมาเต็มยากูพูดเลยเนี่ยไปเปล่าเลยไอ้หนอมาโร่ สตองเจียวยินเจชมีเต็นเวงเวทั้งเอเชียชนะอาดาวน์ชิดูอุมาเพชรชาวทากีบารีสลับไปแล้วอาการน่าสิ้นยาทุจงสุยาเชนตามเนียจวบสาอังสุนินเดเป็นอาการน่ากูจินมาเกบารีกิสิเซียสุยโนซาเป็นมุสุยาทุจงเชนตามเนียดีลาเชมยานีเต็นเดียวเคเรโกยินดีลาเชมยาอา เอาเลยแม่เนี่ยสุดละสัมยาไปยังเขตเราไปบ้านนี่เสียลีเนาะดีเจชั้นมีแต่หน้ามันตีเก็บเอาปลุกที่เลยสระพิมพ์มาสิมาเสียลีมันนั่นตาเทียร์อยากเปลี่ยนแต่จะมุลุลงเกนนั่นเนี่ยก็เสียลีเอามาดีเจชั้นมีแต่หน้ามาจะเขียนถ้าจะมุลุจะเปลี่ยนเสียลีแล้วแต่เช่นน้ำมุลุแล้วแต่จะเปลี่ยนยังน้องถ้าปูวิโรดีแต่หน้าเดียวเด้อปูวิเลยมาลาย เพราะแม่เนี่ยในทางเดียร์เลยยังน้องส่วนเสียลีพยายามกันหน่อยพยายามกันหน่อยแต่ก็กันหน่อยอยู่นอกใจไปยังคู่รับปานนี่เดียวอันนั้นได้ไปเรื่อยๆไปเพราะธรรมะเส้นแต่หน้ามาธรรมะสูงยาชีอภิบาลพิมพ์ท่านนั้นจะมาดารมหัวเบาตู้เชิงนะตู้จะมาดับอภิบาลพิมพ์ท่านนั้นจะมาลุยเชิงเลยโอ้เนี่ยพิมพ์ยาวจะมาลุยเต็มยาวจะมาลุยเต็มชาหน้าใจหน้าเบี้ยจะเชิงจะไปที่ท่านนั้นเดียร์เลยเริ่มจะเชื่อมีบาร์ที่ท่านนั้นมา ตั้งดีอะไรตั้งเงี้ยเจนี่อะไรลงตัวกลางจะไปถ้าจะมุลุดิฉันรู้เรื่องเลยที่ท่านมาได้ยาบุปผาเจมาที่ท่านเจสุเชมันเสียเราฉันไม่มีเสียเราพยาจิวเลยเจสุเดมไปเลยลุปผาเจมาที่ท่านเอาได้เรื่องเปลี่ยนเชมไปเลยถ้าจะมุลุดิท่านเอาลาตาพูดตั้งเงี้ยเจนี่อะไรไปขอไปที่ท่านมาเลยมาเยี่ยชิลาบุตรตั้งไปไปช่วยพูดไปเนี่ยมุลุไม่มีเลยเจสุสนายมุตรตั้งไปไปถ้าจะลาตาพูดไปขอไป
ဲ့ဒီနောက်မှာတော့ချမ်းမြမြိုင်ဆရာတော်ဘုရားကြီးမှတက်ရောက်လာတဲ့အဲပရိသတ်အားရည်စက်ချတရားဟောကြားပြီး၍အခမ်းအနားကိုအောင်မြင်စွာဖြင့်ပြီးမြောက်စေခဲ့ပါသည်အခမ်းအနားပြီးဆုံးပြီးတဲ့နောက်မှာတော့အခမ်းအနားတက်ရောက်လာတဲ့အဲပရိသတ်များနဲ့အလူရှင်များမှတိုင်ဃာတော်အရှင်သူမြတ်များတင်းနန်းစင်ရှင်သာမဏေကိုရင်များနဲ့တိလရှင်များအားဝိတ္ထုဘောဇဉ်များဖြင့်တင်းနန်းစင်အမတ်တရားဖြင့်လောင်းလူပူဇော်ခဲ့ပါသည်ပရိသတ်များခင်ဗျာဒီကနေ့မှဆိုရင်တော့နေရာဒီကျောင်းပည့်ရဲ့ကလာတွင်ဖွင့်လင်းလေးရှိတဲ့ညီကြီးချမ်းမြေတင်းနန်းရဲ့73ချိန်မြောက်စာအောင်စုနှင်းသပင်ခန်းနာနဲ့တင်းနန်းစင်ဘွဲခန်းနာမြင်ကွင်းများကိုပရိသတ်များကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါသည်ဒီနေ့တင်ဆက်ပေးနေတဲ့ရန်ကုန်မြင်ကွင်းချစ်စဉ်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ကြီးချမ်းသာခြင်းနဲ့နှစ်သက်ကိုဖျက်ချနိုင်ပါစေခင်ဗျာ။